1990ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်143ဒေါ်အေးမီပါ2ဒေါ်ဟန်ပါ3ဤစီရင်တော်အော်ရီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြူနှင့်တရားလွှတ်တော်ရှိနေဦးထိတ်လင်းဦးမိသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စုစနာထုံးမှဖတ်ကြားခြင်းဖြစ်ပါသည်တရားမပြင်ဆင်မှုတရားရုံးချုပ်တရားသူကြီးဦးကျော်တင်ရှိတွင်ဒေါ်အေးမီပါ2ဒေါ်ဟန်ပါ3တရားမကျင့်ကြုံဥပဒေအမိတ် 23 နီး 1အမှုပွားများရန်အကြောင်းရှိခြင်းကြောင့်အမှုရုပ်သိမ်းခြင်းကိုငြင်းပယ်ရန်သင်မသင်ဆုံးဖြတ်ချက်အမှုကိုရုပ်သိမ်းခွင့်ပြုခြင်းကြောင့်တရားတထုံထပ်မံဆွဲဆိုရန်အကြောင်းရှိမည်ဖြစ်တော်လဲရင်းသို့အမှုပွားများလာရန်အကြောင်းရှိသည်ကိုညွှန်ပြကားအမှုရုပ်သိမ်းခွင့်ကိုငြင်းပယ်ရန်မဟုတ်ပေထို့အကြောင်းပြချက်ဖြင့်ငြင်းပယ်မည်ဆိုပါကတရားမကျင့်ကြုံဥပဒေအမိတ် 23 နီး 1နီးခွဲနှစ်ပါပြဋ္ဌာန်းချက်မှာအဟောတိကံဖြစ်ပေလိမ့်မည်။ထပ်မံဆုံးဖြတ်ချက်တရားမမှုများကိုအကြိမ်ကြိမ်ဆွဲဆိုရန်မသင့်ဟုသောဥပဒေကိုချင်းချက်ဖြင့်ကျင့်သုံးရန်ဖြစ်သည်။တရားလူတဦးသည်အကြောင်းအရာတရက်ထဲအပေါ်အကြိမ်ကြိမ်တရားဆွဲဆိုလျင်တစ်ဖက်အမှုတွေအားအနည်းနဲ့အများနစ်နာစေမည်ဖြစ်သည်။တို့ရာတွင်တရားမကျင့်ကြုံဥပဒေအမိတ် 23 နီး 1နီးခွဲနှစ်တွင်အကျုံးဝင်သောအကြောင်းတရရက်ကြောင့်အမှုကိုရုပ်သိမ်းခွင့်ပြုရန်အကြောင်းစိုက်ရောက်လာလျင်တရားရုံးအနေဖြင့်ခွင့်ပြုတင်ပေသည်အယူခံတရလူများအတွက်ဥဝမ်းမောင်တရားရုံးချုပ်ရှိနေအယူခံတရပြိုင်များအတွက်ကိုရိုင်းမလာတရားရေးအကြံပေးဥပတန်အောင်မန္တလေးတိုင်းစင်ကူမြို့နယ်တရားရုံး1989ခုနှစ်တရားမကြီးမှုအမှတ်15တွင်ရှောက်ထားသူဒေါ်အေးမီနှင့်ဦးမြတောင်တို့ကရှောက်ထားခံရသူဒေါ်ဟန်ဦးချစ်လွယ်နှင့်မကြည်ရှိန်တို့အပေါ်စင့်ကူမျိုးနယ်မင်းရွာကျေးရွာရှိအချင်းဖြစ်မြေခွက်ဤတဝက်မှာဒေါ်အေးမီအမွေရပိုင်ဆိုင်သောမြေဖြစ်ကြောင်းမွဟကျင်ညာပေးစီရန်တရားစွဲဆိုသည်ထို့နောက်ဒေါ်အေးမီကအမှုသစ်စွဲဆိုရန်ခွင့်ပြုချက်ဖြင့်အမှုကိုရုပ်သိမ်းခွင့်ပြုရန်ရှောက်ထားရာမြို့နယ်တရားရုံးကအမှုကိုရုပ်သိမ်းခွင့်ပြုတော်လဲအမှုသစ်ဆွဲဆိုခွင့်မပြုဟုအမိန့်ချမှတ်တော့ကြောင့်ဒေါ်အေးမီတို့ကတရားရုံးချုပ်တွင်ဤပြင်ဆင်မှုကိုရှောက်ထားလာသည်တရားလူတဦးသည်မိမိဆွဲဆိုထားသောအမှုကိုရှုပ်သိမ်းနိုင်ရန်အတွက်တရားရုံးဤခွင့်ပြုချက်ကိုရယူရန်မလိုချေတရားမကျင့်ထုံးဥပဒေအမိန့် 23 နီး 1 နီးခွဲ 1 ကိုကြည်ပါတို့ရာတွင်ရှုပ်သိမ်းလိုသောအမှု၌ပေါ်ပေါက်သည့်တရားဆွဲဆိုနိုင်ရန်အကြောင်းအပေါ်အခြေခံကအမှုသစ်ဆွဲဆိုလျင်မူတရားရုံးဤခွင့်ပြုချက်ကိုတောင်းခံရန်လိုသည်တရားမကျင့်ထုံးဥပဒေအမိတ် 23 နီး 22နီး 3 ကိုကြည်ပါတို့ဖြစ်၍မြို့နယ်တရားရုံးကအမှုသစ်ဆွဲဆိုရန်ခွင့်မပြုပါဘဲလျက်အမှုကိုရုပ်သိမ်းခွင့်ပြုကြောင်းအမိတ်ချမှတ်ခြင်းမှာတရားမကျင့်ထုံးဥပဒေအမိတ် 23 နီး 1 နီးခွဲ 1 ပါပြဋ္ဌာန်းချက်နှင့်ဆန့်ကျင်သည်ရှောက်ထားသူတို့ကအောက်ပါအကြောင်းပြချက်ဖြင့်အမှုကိုရုပ်သိမ်းခွင့်ပြုရန်လျှောက်ထားသည်တရားလိုသည်ဤအမှုကိုရုပ်သိမ်းပြီးအချင်းဖြစ်ပစ္စည်းနှင့်ပတ်သက်၍တရားမမှုအသက်ကိုသဘောရိုးဖြင့်ဆွဲဆိုလိုပါသည်အမှုသစ်ဆွဲဆိုခွင့်ပြုရန်ခွင့်တောင်းလျက်အမှုကိုရုပ်သိမ်းခွင့်လျှောက်ထားရ၌ခွင့်ပြုသည့်မသည့်စီစဉ်ရန်အကြောင်းနှစ်ရပ်ကိုအမိတ် 23 နီးနှင့်နီးခွဲကကြီးနှင့်နီးခွဲခခွေးတွင်သတ်မှတ်ထားသည်လျှောက်ထားသူတို့သည်ရင်းသတ်မှတ်ချက်တရရက်နှင့်အညီအမှုကိုရုပ်သိမ်းလိုခြင်းဖြစ်ကြောင်းအကြောင်းပြခဲ့ခြင်းမရှိ၍ယခုကဲ့သို့မလိုလားအပ်သောကြံ့ကြာမှုပေါ်ပေါက်ရခြင်းဖြစ်သည်မြို့နယ်တရားရုံးကလျှောက်ထားသူတို့သည်ယခင်ကအမှုတမှုဆွဲဆိုပြီးတရားရုံး၏ခွင့်ပြုချက်အရရုပ်သိမ်းပြီးနောက်ယခုအမှုကိုဆွဲဆိုခြင်းဖြစ်ကြောင်းလက်ရှိအမှုကိုရုပ်သိမ်းခွင့်ပြုပါကအမှုပွားများမည်ဖြစ်ကြောင်းအကြောင်းပြကအမှုသစ်ဆွဲဆိုခွင့်မပြုဟုကောက်ယူဆုံးဖြတ်ခဲ့ခြင်းဖြစ်သည်ထုံနီးချိုယွမှုသို့မဟုတ်အခြားခိုင်လုံသောအကြောင်းတရရဲ့ကြောင့်တရလူဆွဲဆိုသောအမှုမှာမုတ်ချရှုံရမည်အခြေအနေသို့စိုက်ရောက်နေကြောင်းတွေ့ရှိရလျင်အမှုကိုဆက်လက်စစ်ဆေးစီရင်ဆုံးဖြတ်ပါကအကျိုးဖြစ်ထွန်းဖွယ်ရာအကြောင်းမရှိသဖြင့်ရင်းအမှုကိုရုပ်သိမ်းကအမှုကိုရှုံးစေမည်အကြောင်းတရားကိုဖယ်ရှားလျက်အမှုသစ်ဆွဲဆိုခွင့်ပြုရန်တရားမကျင့်ထုံးဥပဒေအမိတ် 23 နီး 1 တွင်ပြဋ္ဌာန်းထားခြင်းဖြစ်သည်အမှုကိုရုပ်သိမ်းခွင့်ပြုခြင်းကြောင့်
တရားတထုံထမှန်ဆွဲဆိုရန်အကြောင်းရှိမည်ဖြစ်တော်လဲရှင်တို့အမှုပွားများလာရန်အကြောင်းရှိသည်ကိုညွှန်ပြကအမှုရုပ်တိုင်ခွင့်ကိုညင်းပယ်ရန်မဟုတ်ပေထို့အကြောင်းပြချက်ဖြင့်ညင်းပယ်မည်ဆိုပါကတရားမှာကြံတော်ဥပဒေအမိတ် 23ဥပဒေအမိတ် 23နီးတင်းနီးခွဲနှစ်ပါပြဌာန်းချက်မှာအဟောတိကံဖြစ်ပေလိမ့်မည်မူလာရုံးတွင်တင်တွင်သောရှောက်လာရင်ဖြစ်စေဤပြည်စင်မှုအကြောင်းပြချက်များတွင်ဖြစ်စေအမှုကိုတရားမှကျင့်သောဥပဒေအမိတ် 23နီးတင်းနီးခွဲနှစ်ခါကွေတွင်အကျုံးဝင်သောလုံလောက်သည့်အကြောင်းတစုံတရာရှိကြောင်းဖော်ပြထားခြင်းမရှိပေဤအခြေအနေတွင်အမှုသစ်ဆွဲဆိုရန်ခွင့်ပြုလျက်အမှုကိုရှုပ်သိမ်းနိုင်မည်မဟုတ်ချေညွန့်နယ်တရားရုံ
ဒီအမှာကျင့်ထောင်ဥပဒေအမိတ်၂၃နီးတဲ့နီးတဲ့ တရားမကျင့်ထောင်ဥပဒေအမိတ်၂၃နီးတဲ့နီးခွဲနှစ်နှစ်နီးခွဲ၃တို့တွင်ပါရှိသောအချင်းဖြစ်အကြောင်းချင်းရာဆိုသည်မှာတရားစွဲဆိုနိုင်ရန်အကြောင်းကိုဆိုလိုသည်ဟုကောက်ယူရန်ဖြစ်သည်အလီမိုဟာမက်နှင့်ခရန်ဘရက်စီရင်တုံးကိုကြည်ပါရင်းစကရက်သည်မူလာယုံကောက်ယူသည့်အတိုင်းပစ္စည်းတွင်ရှားရန်ရှိသောအခွင့်အရေးမဟုတ်ရင်းအခွင့်အရေးနှင့်တနည်းနည်းဖြင့်သက်ဆိုင်သည်ကမှန်၏ အငြင်းပွားသောပစ္စည်းတူခြင်းနှင့်ရင်းပစ္စည်းနှင့်ဆက်လျင်၍တရားစွဲဆိုနိုင်ရန်အကြောင်းတူခြင်းသည်သဘောတဘာဝချင်းကွဲပြားခြားနာသည်အမွေမှုစွဲဆိုခြင်းကအခွင့်အရေးနှင့်မောဟကျင်ညာပေးစေလိုမှုတွင်အခြေခံသောအခွင့်အရေးတို့သည်အတူတူဖြစ်စေကာမူပထမအမှုကိုတရားယုံ၏ခွင့်ပြုချက်ဖြင့်ရုပ်သိမ်းပြီးနောက်ဒုတိယအမှုစွဲဆိုခြင်းကိုဥပဒေကပိတ်ပင်ရန်အကြောင်းမရှိချေ တရားမမှုများကိုအကျင့်ကျင့်ဆွဲဆိုရန်မသိဟုသောဥပဒေကိုချင်းချက်ဖြင့်ကျင့်သုံးရန်ဖြစ်သည်တရားလိုတဦးသည်အကြောင်းအရာတရက်ထဲအပေါ်အကျင့်ကျင့်တရားဆွဲဆိုလျက်တစ်ဖက်အမှုတည်းအားအနည်းနှင့်အများနစ်နာစေမည်ဖြစ်သည်တို့ရာတွင်တရားမကျင့်သောဥပဒေအမိတ်၂၃နီးတဲ့နီးခွဲနှစ်တွင်အကျုံးဝင်သောအကြောင်းတရက်ရဲ့ကြောင့်အမှုကိုရုပ်သိမ်းခွင့်ပြုရန်အကြောင်းစိုက်ရောက်လာလျက် တရားရုံးအနေဖြင့်ခွင့်ပြုတင်ပေသည်ထို့သို့ခွင့်ပြုရ၌တရားရုံးသည်တင့်သည့်ထင်မြင်သည့်စည်းကမ်းချက်များတတ်မှတ်ခွင့်ရှိသည့်ဖြစ်ရာဒုတိယအကျဉ်းတတိယအကျဉ်းစသည့်ဖြင့်ရုပ်သိမ်းခွင့်ရှောက်ထားမှုကိုခွင့်ပြုရ၌တတ်မှတ်အမှုတည်းအားနစ်နာမှုလျော့ပါစေရန်တရားစရိတ်ကိုညံ့ပြားပေးစေခြင်းဖြင့်တရားလူအားလွယ်လွယ်အမှုဆွဲဆိုခြင်းကိုဟန့်တားရန်ဖြစ်သည်ထို့ကြောင့် ညနေတရားရုံး၏ထောင်963ခုနှစ်တလပိုင်း38ရက်စွဲပါအမိတ်ကိုပယ်ဖြတ်လိုက်သည်တရားလိုများသည့်တရားမကျင့်ထုံးဥပဒေအမိတ်၂၃နီးတင်နီးခွဲ၁တွင်ခွင့်ပြုထားသည့်အတိုင်းအမှုကိုရုပ်သိမ်းနိုင်သည်အမိတ်၂၃နီးတင်နီးခွဲနှစ်ကကြီးနှင့်နီးခွဲနှစ်ခောက်ခွေးပါအကြောင်းတရက်ရက်ကြောင့်ရုပ်သိမ်းလိုလျင်မှုရုပ်သိမ်းရသည့်အကြောင်းကိုတိတိကျကျဖော်ပြ၍ရှောက်ထားရန်ဖြစ်သည် ရှင်းတင်ပြချက်သည်ပြထန်းချက်တွင်အကျုံးဝင်လျင်မြို့နယ်တရားရုံးကအမှုသစ်ဆွဲဆိုခွင့်ပြုလျင်အမှုကိုရုပ်သိမ်းခွင့်ပြုရန်ဖြစ်သည်နီးနှစ်နီးခွဲနှစ်တွင်အကျုံးဝင်သောအကြောင်းတရက်ရက်ကိုမဖော်ပြနိုင်လျင်အမှုကိုဆက်လက်စစ်ဆေးရန်ဖြစ်သည်ဤပြင်ဆင်မှုအတွက်ဇယိတ်ချမှတ်ခြင်းမပြု